မင်္ဂလာရှိသောနေ့လေးဖြစ်ပါစေ။မျော်လင့်စရာလူငယ်ကဘာအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ဖော်ပြပေးမယ့်အကြောင်းအရာလေးကတော့တိခါရောရဆရာဆိုင်မျိုးမြင့်ရေးသားထားတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်။ဖြာလေးလေးတစ်ခုထောင်ထားတဲ့အိတ်ခမ်းရဲ့တောင်လေးမှာကလေးငယ်တဦးစောင့်ကြောင်လေးထိုင်နေပြီးတကိုယ်လုံးကိုသေးနိုင်သမျှသေးသွားအောင်ကြိုးစားကြုံထားတယ်။မျက်နှာကိုထောင်ထားတဲ့ဒူးနှလုံးကြားထဲထည့်ဝတ်ထားရင်လက်နှစ်ဖက်နဲ့တင်းနေအောင်ဖတ်ထားတယ်။သူ့တကူလုံးနာကျင်နေတယ်။ထောင်ထားတဲ့ဒူးနှချောင်းတဆက်ဆက်တုံနေတယ်။ခလေးငယ်အတော်ကြောက်နေရှာတယ်။တကူလုံးတသိမ့်သိမ့်တုံနေတာကိုမြင်ယုံနဲ့ခလေးငယ်အသက်မထွက်ပဲကြိတ်ပြီးငိုနေမှန်းသိတာတယ်။တကယ်တော့ထိုကလေးငယ်ကငိုယုံတက်တက်မဟုတ်ပါဘူးဆုတောင်းနေတယ်ငိုရင်းဆုတောင်းနေတယ်စိတ်ဝင်စားစရာတနာစရာကလေးငယ်တယောက်ရဲ့အတန်မထွက်ရဲပဲကြိတ်ပြီးဆုတောင်းတန်ကရိုးရှင်းပါတယ်ဖျားသခင်တကယ်လို့နောက်တခါသမီးတို့မောင်နှမတွေလူထပ်ဖြစ်ရမယ်ဆိုရင်သမီးရဲ့အမေဖြစ်လာမယ့်အမျိုးသမီးကိုပြောပေးပါသမီးတို့အဖေဖြစ်လာမယ့်လူကိုရွေးရင်ပညာမတတ်ရင်နေပါစေအမားမှန်ပိုင်းခြားတတ်တဲ့သူဖြစ်ရင်ရပြီဆိုတဲ့အကြောင်းပတ်စံတွေအများကြီးမရှာနိုင်ရင်နေပါစေမေတ္တာတွေအများကြီးပေးတတ်ရင်ရပြီဆိုရရဲ့အမေကိုမပြုစုရင်နေပါစေအမေကိုမရိုက်နှက်မထိုးချက်ရင်တော်ပါပြီသမီးတို့မောင်နှမတွေအတွက်အဝတ်အစားလှလှတွေကစားစရာကောင်းကောင်းတွေမဝယ်ပေးနိုင်ရင်နေပါစေအယားဝင်ပုံပြင်လေးပြောပြပေးတတ်တဲ့တချင်းလေးဆိုပြတတ်တဲ့သူဖြစ်ပါစေပြီးတော့လဲဖျားသခင်ရဲ့သမီးအမိဖြစ်လာမယ့်အမျိုးသမီးကိုပြောပြပါနော်အယက်မတောက်တတ်တဲ့သူဝူးရစ်စေးဝါးမတုံးဆွဲတတ်တဲ့သူကိုရွေးပေးပါလို့နော်ဒီဘဝအတွက်တော့သမီးတို့အမေနဲ့မောင်နှမတွေအတွက်ဒီအဖေကိုဖျားသခင်ပြုပြင်ပေးလို့ရရင်ပြုပြင်ပေးပါမပြုပြင်ပေးနိုင်လဲအမေနဲ့သမီးတို့မောင်နှမတွေခံနိုင်ရရှိအောင်ခွန်အားပေးပါနော်ဖျားသခင်နော်တဲ့ဗျာဒီလိုကလေးလေးတွေရဲ့ဆုတောင်းတဲ့တွင်အမြန်ပြည့်စေဖို့ဖခင်တွေဖြစ်တဲ့ကျွန်တော်တို့အတူဆုတောင်းကူညီရအောင်ကိုယ့်တတတာကိုပြင်ဆင်ရအောင်ဘုရားသခင်သည်အချိန်တိုင်းမှာကောင်းမြတ်တော်မူ၏ဟာလေလုယာအာမင်နာစင်ခွန်အားယူကြသူအလုံးပေါ်ဘုရားသခင်ကောင်းချီးပေးပါစေ